မိန်းမတွေကပြောလိုက်လို့ရှင်တော့ယောက်ျားတွေကနှာဘူးတွေတိတ်ကြီးစရာကောင်းလားတကယ်တော့နှာဘူးကြတာခင်ဗျားတို့ကပို့ဆိုတာမိန်းမတွေကပို့ဆိုတာခင်ဗျားအခုဇက်သမင်လောကမှာခင်ဗျားကြည့်လိုက်လေအဲ့တော့ခင်ဗျားရုပ်ပြစင်းပြပြဒီကလေးတွေခင်ဗျားကတော့အောင်စမှုတို့ပါအောင်ဆိုတာခင်ဗျားဒါတော့သူတို့ရဲ့အောင်မြင်မှုတို့ဒါသူတို့တကန့်ပေါ့ဒါယောက်ျားလေးချင်းကျွန်တော်တို့ကိုချင်းစားတယ်ဒါလေးစားတယ်ခဲဟာတော့အဲ့ဒီမှာနှာဘူးတွေကဘာလို့ကြားနှာဘူးခင်ဗျားရုပ်ပြစင်းပြစူတွေပေးနော်ဒီကောင်တတွေးတစ်ပိုက်ကြီးပတ်စံတွေရနော်ခင်ဗျားတို့ကိုပါလာစားကြမရှိတာဟိုမှာခင်ဗျားတို့ပုံပြီးသွားပေးနေတာခင်ဗျားတို့တော့ပြီးရင်ခင်ဗျားဖက်နဲ့ဟာနန်းလို့ရတော့ခင်ဗျားတို့ကတဲကြီးမဲကြီးဖြစ်ပြီးတော့ဟာရုပ်ပြက်စင်းနေပြီဘလောက်နာဘူးကြတယ်ဆိုခင်ဗျားအဲ့ဒီမှာဝင်ကြည့်လိုက်မိမနာဘူးတွေဘလောက်များလဲဆိုတော့ဒါကတော်တော်များများမိမတွေအိုက်တိုင်းပဲဟိုမိမတွေကကုတ်ကမြင်းများတာဟိုတကယ်တမ်းကြလေဟိုကိုကတော့ကောင်းအောင်နေခဲ့တာမရှိဘူးဒါပေမဲ့သူများလည်းကောင်းတာအရန်လို့ဒါတကယ်ပေါ့နော်ပြီးခင်ဗျားဟိုချုံမမောတွေမှာမားကတ်တွေရွှေဆိုင်တွေမှာမင်းသားတွေလာပြီးမော်တွေနာမည်ကြီးလာပြီးဆိုဟာအော်ပြီးနေခင်ဗျားတို့မိမတွေဘယ်သူမှရုပ်ပြက်စင်းမဲ့တယောက်ကြားလေးမှအဲ့လိုလုပ်တာမရှိယောက်ျားလေးအဲ့လိုတွေ့လား